တခါတခါဂျိုင်းတွေကမတူညီတဲ့ဂျိုင်းတွေသင်တဲ့ကျွန်ုပ်မှာဖြတ်တန်းရတဲ့အရာရှိတယ်။တချို့သောဂျိုင်းတွေကသင်ရဲ့အဖြစ်ကြောင့်သင်ရွေးချယ်လိုက်တဲ့အရာကြောင့်ဂျိုင်းထဲမှာရောက်နေတာလည်းရှိတယ်။တချို့သောဂျိုင်းတွေကသူတပားအတွက်သင်ဂျိုင်းထဲဆင်ရတာဟာလည်းရှိတယ်။တချို့သောဂျိုင်းတွေကဖျားကိုယ်တိုင်သင်ကိုပို့ပြီးတော့အဲ့ဒီဂျိုင်းထဲမှာသင်ဘလို့နှလုံးသားနဲ့ရှောက်လန်းမလဲဆိုတဲ့အရာကိုဖျားစစ်ဆေးတဲ့အရာလည်းရှိတယ်။ဒါပေမဲ့ဘလို့ဂျိုင်းပဲဖြတ်တန်းနေပါစေ။ထိုဂျိုင်းထဲမှာရောက်တဲ့အခါမှာဖယားကသင်ရဲ့လက်ကိုကင်ထားတယ်။နောက်ဆုံးသင်အပြစ်ကြောင့်ဂျိုင်းထဲရောက်တယ်ဆိုရင်တော့ဖယားကသင်ရဲ့နောင်တနဲ့ပြန်လာတဲ့နှလုံးသားကိုကြည့်ပြီးတော့သူကိုယ်တိုင်ဂျိုင်းထဲဆင်ပြီးသင်ကိုပြန်ကယ်တင်တဲ့ဖယားဖြစ်တယ်။ဟာလေလုယာ။ကျွန်မနောက်ကနေယေရှုပြည့်ကိုဝန်ခံပေးပါအောင်။တောင်ပေါ်တက်ရင်ချွေးထွက်တယ်။ပင်ပန်းတယ်။ခက်ခဲတယ်။ဂျိုင်းထဲဆင်းရင်မျက်ရည်ထွက်တယ်။ကျိုင်းတဲ့ဆင်းရင်ငိုကြွေးရတယ်အန်သွားခဲချင်းချင်းလိုပဲ။အိုးဖယားစီကဆင်းရင်မထွက်ခင်မျက်ရည်ကအရင်ထွက်လာ။ကိုရောလို့ပါအောင်ကိုရောကဲပါအောင်။တင်တောင်မော်တက်တဲ့ခါမှာအဖော်တွေရှိပေမဲ့ကျိုင်းတဲ့ဆင်းရင်ဘယ်သူမှကျိုင်းတဲ့ရှောက်မစင်ကြဘူး။တင်မှာအခက်ခဲရှိတဲ့ခါတခါတခါကျိုင်းဘယ်သူမှတင်ပေးနာမှာမရှိတော့ဘူးလို့ခံစားရတဲ့အခြေအနေတင်မှာရှိလိမ့်မယ်။ဒါပေမဲ့အဲ့ကျိုင်းထဲမှာတင်မှတ်ထားဖို့ကတင်တယောက်တည်းအဲ့ဒီကျိုင်းတဲ့ကိုဖျက်ဆီးနေတာမဟုတ်ဘူး။ဘုရားနဲ့အတူဖြတ်တန်းနေတယ်။ဒါဆိုရင်တောင်ပေါ်နဲ့ဂျိုင်းထဲကဘာကွာလဲ။တောင်ပေါ်တက်တဲ့အခါမှာကျွန်မတောင်ပေါ်တက်ဖူးတယ်။မတက်နိုင်တော့ဘူး။အဲ့ဒီခါကျရောက်တော့မယ်ဆက်တက်ပါ။ဟိုမှာလမ်းမြင်ရပြီ။တစ်ထစ်တက်၊နှစ်ထစ်တက်၊သုံးထစ်လောက်ညောင်းလာပြီ။ခြေတော့ကျွတ်တက်တော့မှာပဲမတက်တော့ဆက်တက်ပါ။အပေါ်ချင်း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 နဲ့။အော်ငါမှယူပါရုံရှိရဲ့ပန်းနိုင်ရှိတယ်။ငါသွားမယ့်ຢာကတောင်ပေါ်ကိုငါသွားမယ်ဆိုတော့အဲ့နိုင်ရှိတဲ့တောင်မော်တက်ချင်းကဒါပေမဲ့ဂျိုင်းတဲဆင်းဖို့ကဘယ်သူမှပန်းနိုင်မရှိဘူးเนาะတောင်မော်တက်ချင်းကခက်ခဲပေမဲ့အဲ့ဒီတောင်ပေါ်ရဲ့အရာတာကိုသင်ခံစားရမယ်ဆိုတဲ့အရာကိုအထဲမှာသိနေတယ်ဒါပေမဲ့ဂျိုင်းတဲဆင်းချင်းကငါချိန်နေရောက်ရင်ငါပြောလိုက်တာဘယ်သူမှမခံစားရဘူးဂျိုင်းတဲရောက်တော့မယ်ငါဝမ်းနေရတော့မယ်ငါချီခွေရတော့မယ်ငါဒူးနဲ့မျက်ရည်တော့ရတော့မယ်ငါဒုက္ခရောက်တော့မယ်ဘယ်သူကမှဂျိုင်းအချောင်းကိုစိတ်ဝင်စားကြဘူးဒါဆိုရင်တောင်ပေါ်နဲ့ဂျိုင်းထဲကဘာကွာလဲဆိုတော့သင်ကတောင်ထိပ်ပေါ်ကိုရောက်ရှိခြင်းကဖယားကသူ့ရဲ့လက်နဲ့သင်ကိုမဆချီပင်ထားလို့ဖြစ်တယ်။ဒါဆိုတောင်ထိပ်ပေါ်ကနေငါဒီမှာငါအမြင့်ကြီးရောက်နေတယ်မင်းတို့တွေ့ရလားမဟုတ်ဘူး။ဖယားသင်ကိုချီပင်ထားလို့သင်ကတောင်ပေါ်မှာရှိနေတာဖြစ်တယ်။ဒါပေမဲ့ဂျိုင်းဝမ်းထဲမှာရောက်တဲ့သူကကြတော့သူကဘာပြန်လို့ရလဲဆိုတော့ဖယားကိုပြန်ပြီးတော့မော့ကြည့်ရတယ်မျောနေရတယ်မျောနေရတယ်တရက်နှစ်ရက်သုံးရက်လေးရက်နှစ်ရက်တိုင်းမှာမျောနေရတယ်ဒါဆိုတောင်ပေါ်မှာရှိချင်းကအောင်မြင်ချင်းဖြစ်ပေမဲ့လူတိုင်းကအောင်မြင်ချင်းကိုကြိုက်ကြတယ်ဒါပေမဲ့လူတိုင်းကစောင့်ရတဲ့အလုံးမျောရတဲ့အလုံးကိုမကြိုက်ကြအောင်ခင်ဗျာမိသားစုများသင်ကတောင်ပေါ်မှာရှိတဲ့အောင်မြင်ချင်းတစ်ခုတည်းသာမကဂျိုင်ဝမ်းထဲမှာရှိတဲ့ဖယားကိုမျောလင့်ချင်းကိုဖယားကသင်ကိုစောင့်ဆိုင်နေတာဖြစ်တယ်ဒါဆိုရင်သင်ဂျိုင်ဝမ်းထဲမှာရှိတဲ့အခါမှာကိုယ်တော့ဘယ်တော့မြ мян ပြီးမလဲဆိုတဲ့အရာကိုဖယားကလိုချင်တာမဟုတ်ဘူးဖယားကပါလိုချင်လဲဆိုတော့အဲ့ဒီဂျိုင်းဝမ်းထဲမှာသင်ဖယားနဲ့အတူဘလို့ရှောက်လဲလဲဆိုတဲ့အရာကိုဖယားကမျောလင့်နေတာဖြစ်တယ်သင်ဘက်ကမျောလင့်ခြင်းကကိုတော့ကျွန်တော်ကိုဂျိုင်းထဲကဘယ်တော့လွတ်မလဲမျောလင့်နေပြီမဲ့ဖယားဘက်ကမျောလင့်ခြင်းကအဲ့ဒီဂျိုင်းထဲမှာငါနဲ့အတူငါရဲ့သားငါရဲ့သမီးသင်ဘလို့ရှောက်လန်းမလဲဆိုတဲ့ဖယားရဲ့မျောလင့်ခြင်းဖြစ်တယ်Hallelujah.